နှွေဦးရဲ့ရောင်ဤတက်ငါတို့ဟာမြန်မာပြည်သားတွေငါတို့ဟာအေယာဝတီကိုချစ်မြတ်နိုးသူတွေငါတို့ဟာတောင်တန်းတွေကိုဖတ်တွေ့ထားကြသူတွေငါတို့ဆိုတာဘဝကိုအန်စာဆုံးတုံးစာလုံးမှာရွေးချယ်ခွင့်မရရင်ပိတ်လာတဲ့တကားမှန်သမျှကိုရှိုက်ချိုးတတ်ကြသူတွေလောင်ရင်ထဲကရှင်သိပ်တွေလိုအတန်ကောင်းဟိပြနိုင်ုံနဲ့တော့လူမလုတ်ချင်ဘူးလိုအပ်ရင်ဝန်ပလူတွေလိုရှင်ဘတ်စင်တူတွေနဲ့ဆန္ဒနဲ့ကဘာကိုနေမယ်ဖြင်းကြွားမယ်ထင်းချမယ်ကြောက်တရားနဲ့အသက်ရှင်ရမှာတော့ပကြကဘာကိုသိအားနာတယ်ငါတို့ဟာလွတ်လပ်သူတွေငါတို့ဟာကြည်လက်ဆန်သူတွေငါတို့ဟာပြမစူတရားလက်ကင်ထားသူတွေတိတိကျကျပြောရရင်ငါတို့ဟာလူပိသားသူတွေရဲရင်ချင်းဆိုတာအမိမိကမွေးဖွားပေးတဲ့ခွန်အားလူဖြစ်ရာကျနတ်ဖို့အတွက်ဘယ်အာဓမကိုမဆိုဓမ္မနဲ့တက်ရဲတယ်တည်ရဲတယ်မတရားမှုတွေအောင်ဒူးမထောက်လက်မမြောက်မျောလင်ချင်းတွေရမ်းပုံမိကြခဲ့အောင်မြင်မှုဆိုတာထံရဟောင်းနေအတွက်စီခါတစ်ခွက်တင်းကုချင်ခံထားရတယ်အမှန်တရားတွေအနာမကျက်သေးတဲ့အော်ဒန်တွေတချမ်းပဲအပြုံးတွေအမိမဲ့သားတွေသားမဲ့မိတွေကိုရင်ဘတ်နဲ့ကိုထိုးဆိုင်လိုက်ရတဲ့အမာရွတ်တွေမြမာပြည်ရဲကမြမာတွေရဲ့အရှင်လက်လက်ငရဲခန့်တွေဤသို့ထို့သို့ငါတို့ဖျားနာမိကြရတယ်လူပီမှာလူမပီသားသူတွေကြောင့်လူပီကနာရတယ်လို့မြမာပီမှာမြမာမပီသားသူတွေကြောင့်မြမာပီကအခါခါနာရတယ်အမောင်တွေယူမလာကြစမ်းပါနဲ့ငါတို့ကမဝေလဲကျွေရဲတယ်ကျဲတခွန်တွေလိုကိုကောင်းခင်နဲ့ကိုထွန်းလင်းအလင်းမပွင့်သေးတဲ့တိုင်းပြည်ရဲ့အတွက်ညှူးတော်လည်ရေးသာရှောင်းနေတယ်ဟောင်းလင်းခါ